တကယ်ကျင်းတော့အားလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြိုဆိုလိုက်ပါတယ်ဒီနေ့နဲ့ဆက်ပြီးမဲ့ Anime ကတော့ The Go High School ရဲ့အပီဆိုဒ်၁၀ပဲဖြစ်ပါတယ် ပီဆိုဒ်၁၀အစမှာတော့မော်ရီရဲ့အဖိုးချင်းထဲချင်းကိုလူတို့ချို့ကသူတို့နဲ့လိုက်ဖို့ခေါ်နေကြပြီထဲချင်းကညင်းတော့သူတို့လက်ထဲချင်းကိုကျုံ့ဖို့လုပ်တယ်တဖက်မှာတော့မော်ရီကသူ့အဖိုးကိုတတိယနေခဲ့ပြီအဲနောက်မှာဂေါ်ဟိုက်စကူးရဲ့သူနာပြုနှစ်ယောက်ဖြစ်တဲ့ဟီးလ်နဲ့ဆိုင်းကပြည်နယ်တစ်ခုချင်းစီရဲ့ပြိုင်ပွဲတွေပြီးသွားလို့တနိုင်ငံလုံးဆိုင်ရာပြိုင်ပွဲတွေကစတင်တော့မှာဖြစ
ီငါတို့၃ယောက်ပေါင်းပြီးတနိုင်ငံလုံးကိုအနိုင်ယူမယ်ဟဲလိုအော်ပြီးအားပေးနေတာကြောင့်မီရာလည်းချက်သွားခဲ့တယ်။ဒိုင်းတွေကတော့ပြည်နယ်တစ်ခုချင်းစီရဲ့အကောင်းဆုံးဖိုက်တာတွေကိုကြည့်နေကြပြီးအဲ့မှာပတ်မှုချင်းကဒီလူတွေကြားထဲမှာတော့ဖြစ်ပြန်လဲမွေးဖွားလာမဲ့သူရှိတယ်လို့ပြောလိုက်တယ်။အဲ့မှာ Q ကလည်းဒါကြောင့်ဖွဲလိုက်ပြန်ပွဲတွေဖြစ်ပြောင်းလိုက်တာလား။ပြန်ပွဲဝင်နေတော့တနာစရာပဲလို့ပြောတော့ပတ်မှုချင်းကဒီတစ်ခေါက်ကြားပေါက်တွေကထင်နာတတ်ဖို့များတာကြောင့်ဒီကောင်တွေရဲ့အနိုင်လိုချင်စိတ်တွေကိုသာပြင်းထန်အောင်လုပ်ပေးနိုင်ခဲ့ရင်တော့ကပြန်လဲမွေးဖွားလာလိမ့်မယ်လို့ပြောလိုက်တယ်။အဲ့နောက်မှာဒိုင်းလူကြီးအာကမီရာကိုလက်ထပ်ခွင့်တောင်းခဲ့တဲ့ကောင်ကနော့စရာဖွဲဝင်ဖြစ်ကြောင်းနဲ့အခုပြဿနာတွေရဲ့နောက်ကွယ်ကအဖွဲဟာနော့စ်ဖြစ်ကြောင်းပြောလိုက်တယ်။ဒိုင်းလူကြီး Q ကအဲ့ဒါဆိုဒီကောင်တွေလဲတော့ကိုရှာနေတာပေါ့ပြန်ပွဲဆိုင်ငါတို့တော့နောက်ဆက်များပြီလို့ပြောတော့ပတ်မှုချင်းကမဖူနဲ့ငါစစ်ကူခေါ်ထားတယ်လို့ပြောလိုက်တယ်အဲ့နောက်မှာအဖိုးကြီးတယောက်ကရက်တောင်နေခဲ့ပြီးလန်တဖက်ကမိုရီကိုကြည့်နေခဲ့ကမိုရီကတော့မီရာနိုင်သွားလို့ဝမ်းသာကြောင်ပြောနေခဲ့ပြီးသူတို့တော့ယောက်ပေါင်းကပြန်ပွဲကိုအနိုင်ယူမယ်လို့ပြောလိုက်တယ်ဒါပေမဲ့သူတို့ကတဖွဲ့တည်းဖြစ်သွားလို့မီရာနဲ့ချက်ဖို့မဖြစ်နိုင်တော့တာကိုသတိရပြီးကြည်ကွင်းနေခဲ့ကမီရာကဘာလို့သူနဲ့အရန်ချချင်နေတာလဲလို့မေးတော့ကျန်တဲ့သူနဲ့ချက်ရင်ငါကပူချမ်းလာမှာပေါ့လို့ဖြစ်လိုက်တယ်မီရာနဲ့ဒေဝီလဲမင်းကပူချမ်းလာရင်ဘာလို့မလဲလို့မေးတော့မိုရီကပူချမ်းတော့ပူထားကြတာပေါ့လို့ပြောတာကြောင့်ဒေဝီတို့လည်းရှက်လို့ထွက်သွားတယ်အဲ့ဒါကြောင့်မိုရီလည်းသူတို့နောက်ကိုပြေးလိုက်ခဲ့ပြီးအဲ့ချိန်မှာသူ့ဘေးကအဖိုးကြီးတယောက်ကဖြတ်သွားပြီးမြန်ပြန်ကြည့်လိုက်တော့မရှိတော့ဘူးအဲ့နောက်မှာအဖိုးကြီးကပတ်မှုချင်းနဲ့တော့တွေ့ခဲ့ပြီးသူ့လိုလုံးများနေတဲ့ The Six တယောက်ကိုခေါ်တဲ့အတွက်ပတ်မှုချင်းကိုတတ်လိုက်ကအနောက်မှာပတ်မှုချင်းကထပ်ပေါ်လာပြီးအဖိုးကြီးအမြင်အောင်နေမကောင်းတော့ဘူးလားလို့မေးတော့ငါလို့တပည့်မင်းကိုရှော့ပေးထားလားလို့ပြန်ပြောလိုက်တယ်အဲ့နောက်မှာအဖိုးကြီးကသူချင်းထဲချင်းရဲ့မိနဲ့တွေ့ခဲ့ကြအောင်ပြောပြပြီးပတ်မှုချင်းကဘလို့လဲပြန်မေးတော့ဒီကောင်တိုင်းမြတီစားထားတာတော့မသိဘူးဆိုတော့ငါတပည့်လို့လို့ရတယ်လို့ပြောလိုက်ပြီးသူမိကငါတပည့်ဖြစ်နေတာကိုမြင်ရင်ထဲချင်းတရားဘလို့တုံးပြမလဲဆိုတော့ကိုသိချင်ကြအောင်ပြောတယ်အဲ့ဒါကြောင့်ပတ်မှုချင်းလည်းထဲချင်းက Nos အဖွဲဝင်နေလိုက်တာခံနေရကြအောင်ပြောတော့အဖိုးကြီးကဒီ Nos အဖွဲကယူများနေတာလားจามီကိုသွားဆွဲနေတယ်လို့ပြောလိုက်တယ်အဲ့လိုပြောနေတော့တစ်ဖက်မှာတော့ထဲချင်းရဲ့ကန့်ချက်ကြောင့် Nos အဖွဲဝင်အများစုကတည်ဆုံသွားခဲ့ပြီးအဲ့ဒါကိုမြင်တဲ့ကျန်တဲ့ကောင်တွေလည်းထဲချင်းကိုသူတို့မနိုင်မှသိတာကြောင့်သူတို့ရဲ့ဂေါ့ကိုအကူညီတောင်းကကောင်းကင်ဘော်ကနေဒါကြီးတစ်ချောင်းကထဲချင်းဘော်ကိုကြလာခဲ့တယ်။အဲနောက်မှာမီရာကရေချိုးနေတော့သူကမိုရီနဲ့ဒေဝီတို့ကိုမနိုင်သေးတာကိုပြန်တွေးကစိတ်အားငယ်နေရင်ဈေးကိုသွားတော့ပွဲချင်ညာသူနဲ့သူ့ရဲ့မိသားစုကိုတွေ့ခဲ့တယ်။အဲနောက်သူတို့နှစ်ယောက်လည်းခုံတန်းမှာအတူထိုင်ရင်ပွဲချင်ညာသူကသူ့နာမည်ကစင်ဘွန်စာဖြစ်ကြောင်းပြောပြကမီရာလည်းဘွန်စာကိုကြည့်ပြီးသူကမျက်မမြင်မှသိလိုက်တယ်။အဲနောက်မှာဘွန်စာကမီရာဟာအရေးချင်းရှိတဲ့သူဖြစ်တာကြောင့်စိတ်အားမငယ်ဘူးနဲ့လာရောက်ထားတိုင်းအနှစ်သာရကိုသိအောင်လုပ်ဖို့ပြောလိုက်တယ်။မီရာကဓာကရင်အာရန်သုံးတာကြောင့်ကိုထက်အင်အားကြီးတဲ့သူနဲ့တွေ့ရင်ရှုံးနိုင်ကြောင်းပြောပြီးဓာကိုကိုစိတ်နဲ့တသားတည်းဖြစ်အောင်ကြိုးစားဖို့ပြောလိုက်ကမီရာကဘာလို့လာရောက်ထားတိုင်းအကြောင်းကိုသိနေတာလဲလို့မေးတော့ဘွန်စာကသူမျိုးလုံးကန်သွားတာဟာလာရောက်ထားတိုင်းရဲ့လက်ချက်ကြောင့်ပဲလို့ပြန်ပြခဲ့တယ်။အဲနောက်မှာဘွန်စာလည်းသူ့မိသားစုနဲ့အတူပြန်သွားခဲ့ပြီးလမ်းမှာသူ့မိမနဲ့ကလေးကိုကားထဲဝင်ဆောင်ခိုင်းခဲ့ကသူနောက်ကိုလိုက်နေတဲ့အယုတ်ဝယုံတဲ့ကောင်ကိုမင်းက Nos အဖွဲကကောင်လာလို့မေးလိုက်တယ်တဖက်မှာတော့မိုရီကပြန်ပွဲဆောက်ဖို့နှစ်ပတ်လူနေသေးတာကြောင့်လေ့ကျင့်ရမယ်လို့တွေးထားပေမဲ့ကြောင်နဲ့ဆော့လိုက်ဆော့လေးတွေနဲ့ယောက်ကကျင့်လိုက်အမိုက်ကောက်လိုက်နဲ့ရှောက်လုံနေတာကြောင့်သူ့ကိုယ်သူဘာတွေလုံနေတာလဲလို့ပြန်တွေးကအဲ့မှာကလေးတောက်ရဲ့ဘူပေါင်းကတစ်ပင်နဲ့ညှိနေလို့တက်ယူပေးနေတော့တက်ကိုင်းချိုးကြလို့အောက်ကိုပြုတ်ကြပေမဲ့အကွက်ပြလိုက်ပြီးကလေးဘူပေါင်းကိုပေးလိုက်ကသူ့ရဲ့ခြေောက်ကတော့နာနေခဲ့တယ်အဲ့ချိန်မှာအဖိုးကြီးတယောက်ကသူ့ခြေောက်ကိုအန်းနဲ့ထိုးလိုက်တော့မိုရီလက်ထောက်ကဘာလို့တားလဲလို့မေးပေမဲ့သူ့ခြေောက်ကမနာတော့တာကိုသတိထားမိလိုက်တယ်တဖက်မှာပတ်မှုချင်းကဒေဝီကိုမသိငဲ့ချင်းတော့တေသွားပြီးမင်းပြန်ပွဲကိုဆက်ပြန့်ချင်သေးလားလို့မေးတော့ဒေဝီကပြန်ချင်သေးကြောင်းပြောပြီးဒိုင်းလူကြီးအရဲ့အစွမ်းကဘာလဲလို့မေးတော့ပတ်မှုချင်းကအဲ့အစွမ်းကခြားရော့ဖြစ်ကြောင်းနဲ့မင်းတို့အခုဂျင်ဆန်ရမ်းမဲ့ပြိုင်ပွဲအချို့မှာခြားရော့ရဲ့အစွမ်းကိုသုံးနိုင်ကြောင်းပြောပြတယ်။အဲ့နောက်မှာခြားရော့ကနှက်တွေမကောင်းဆိုးရည်ရှေးသူရဲကောင်းတွေရဲ့အစွမ်းဆိုတာကိုရှင်းပြခဲ့ပြီးအဲ့အစွမ်းကိုငှားယူသုံးဆွဲကကိုပိုင်ဖြစ်အောင်လုပ်ပေးတာက Go All High School ပြိုင်ပွဲရဲ့ရည်ရွယ်ချက်ဖြစ်ကြောင်းပြောတယ်။နောက်တနေ့မှာလူနှစ်ယောက်ကအချင်းချင်းကြည့်နေကြပြီးတယောက်ကထိုးတာကိုနောက်တစ်ယောက်ကတားလိုက်ကသူနိုင်တယ်လို့ပြောလိုက်တယ်။အဲ့မှာသူတို့ကိုလာတားတဲ့သူကို JK ကခြားရော့အစွမ်းနဲ့တတ်ဖို့လို့တော့နောက်တစ်ယောက်ကသူ့ရဲ့ခြားရော့နဲ့ထပ်တားလိုက်ပြီးဒီတစ်ခေါက်တော့မင်းနိုင်တဲ့ JK လို့ပြောလိုက်တယ်။ JK ကတော့နောက်တစ်ခေါက်ဆိုမင်းအသေးပဲလို့ပြောကထွက်သွားခဲ့ပြီး Go All High School ရဲ့အခြားပြိုင်ပွဲဝင်တွေကလည်းပွဲလုံးမဲ့စိုးမြို့ကိုလာနေပြီပဲဖြစ်တယ်။အင်းထဲမှာ The Six တယောက်ရဲ့မြည်ဖြစ်တဲ့ Jukho လည်းပါဝင်ပြီး The Six 6ယောက်ကတော့ပေါ်ဆရာကြီးဂျုံကျေဆန်ပျက်စီးခြင်းစောဟာယန်ဝီဒိုချီစားတဲ့ခင်ဒိုရှေနတ်စည်းစရာနာပွန်ချင်းပြန်လည်မွေးဖွားသူခင်အုံညောနဲ့ကြားပေါက်ပတ်မှုချင်းတို့ပဲဖြစ်တယ်အဲ့နောက်မှာမီရာတို့ကအိယာထာနောက်ကျတတ်တဲ့မိုရီကိုသွားနှုတ်ခဲ့ပြီးမိုရီကသူ့အိမ်လိပ်စာကိုဘယ်လိုသိလဲမေးတော့မီရာကဂျုံကျုပ်စီကလို့ပြန်ပြေးခဲ့တယ်အိမ်ထဲဝင်လာတော့မိုရီကတယောက်ထဲနေတာကိုသိသွားကြပြီး
Mira ga ajan le jin ga pakhou ni na ni da chaung Mori ga Jordi ko nait pe lai bi na dei la lo mi do mi ro le na jin mu ga pyaot twa da chaung an aw ni khe de e naw ma Dewi ga tu ro ko cha yon ne patat bi pyo pya ga tu ro akhu pyan mae tu ri the ma cha yon ko tong nai chaung pyo do Mori ga pyan mae ga jan ni yin po bi cha lo kaung chaung pyo ga pwae si ko a myan pye twa da chaung Mira do le Mori ko a mi lai cha bi pwae ko yauk do pwae jin nya tu ga tan nai ngan long ga that tan chaung twa ri the ma budu ga a chan song le su la ko ti ya bo go high school pyan pwae ko sa den chaung jin nya de Mira ga la pwae jin nya tu ga ba lo bung sa mho do da le su la ko twei ni khe bi dai ni ga lo tadin ga ni bung sa သေးသွားတဲ့အကြောင်းကိုကြည့်နေခဲ့ကြတာပမှုချင်းကနော့စ်အဖွဲကအနေနဲ့များတာကြောင့်သူ့လူတွေကိုတတိထားနေဖို့ပြောနေတော့ Q ပြောင်းနေတာကိုတတိထားမိလိုက်တယ်။တစ်ဖက်မှာတော့ Q ကနှလုံးကိုဓာတ်ဆိုင်ကတည်ဆုံးနေခဲ့ပြီးနော့စ်ရဲ့လူကတော့အကျဉ်းဆုံးထိုင်ဖြစ်တဲ့ Q ကိုငါတတ်နိုင်ခဲ့ပြီလို့ပြောနေခဲ့တယ်။အဆုံးနည်းချက်ရှိပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။